သေးငယ်တဲ့စာလုံးတွေကိုဖတ်တဲ့အခါအရန်အသုံးဝင်မဲ့ feature လေးတစ်ခုကိုပြောပြမယ်နော်ဒီ feature လေးကိုသုံးဖို့အတွက်အရင်ဆုံး setting တွေက control center ကိုဝင်ပါ Magnifier ဆိုတဲ့ option လေးကိုအပ်လိုက်ပါ control center ကိုဆွဲချလိုက်တာနဲ့ Magnifier icon လေးအပ်ပြီးသားဖြစ်သွားပါပြီ Magnifier feature မှာဆိုရင်စာရီကို zoom လုပ်ပြီးကြည့်လို့ရတဲ့အပြင် effect တွေပါပြောင်းပြီးသုံးလို့ရအောင်မှာဖြစ်ပါတယ်ဒါဆိုရင်ကိုကြည့်ချင်တဲ့အလင်းမောင်ကိုစိတ်တိုင်းကျရွေးချယ်နိုင်မှာပါနော် brightness ကိုလည်းလိုလိုချိန်ညှိလို့ရပါသေးတယ်ဒါ့အပြင်အမှောင်ထဲရောက်နေတဲ့အချိန်တွေမှာလည်း flash သုံးပြီးကြည့်လို့ရတယ်ဆိုတော့အရန်အဆင်ပြေတာပေါ့ကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်